အားလုံးပဲမင်္ဂလာပါเนาะကျွန်တော်အခုပြပေးမှာကျွန်တော်တို့ဒီ9နှစ်တစ်ချိန်เนาะ9နှစ်တစ်ချိန်8နဲ့5ထွက်တာเนาะ8နဲ့5ဒီမှာ8နဲ့5 R ပေါ့เนาะ8နဲ့5 R ဒီမှာတစ်ချိန်ထွက်တယ်သူကနေ9နှစ်သွားလိုက်ဘေးကနေเนาะသူဘေးကနေ1နှစ်2နှစ်3နှစ်4နှစ်5နှစ်သွားလိုက်လို့ရှိရင်သူဘေးမှာလည်းပဲနောက်နှစ်9နှစ်မှာ8နဲ့5ထွက်တယ်เนาะနောက်9နှစ်အဲ့9နှစ်တစ်ချိန်เนาะသူဘေးကနေ9နှစ်ဆက်သွား1နှစ်2နှစ်3နှစ်4နှစ်5နှစ်เนาะ9နှစ်ဆက်သွားရင်ဒီမှာလည်းပဲ8နဲ့5ထွက်တယ်เนาะ8 5နှစ် R ပေါ့เนาะဟုတ်ပြီအဲ့8 5နှစ် R ထွက်တော့မယ်ဆိုရင်တဲ့သူက8နဲ့5 R ထွက်တော့မယ်ပေါ့เนาะဒီကနန်းထွက်တော့မယ်ဆိုရင်သူ့ရဲ့8ဒီမှာသူက6နောက်ပဲเนาะ6ထိပ်เนาะဒီ6ခါတဲ့เนาะ6ခါကဒီမှာ6ထိပ်လို့တပင်ကျော်ကိုကြာမှာကြာပြီးရတယ်သူက636ဖြတ်မှာเนาะ636ဆို12ပေါ့เนาะ636ဖြတ်ပြီးရတယ်ဆိုတော့300ခါပုံသေးထိုင်းနေထိုင်းပြီးတော့ထိပ်နဲ့နောက်နဲ့ကို12စောင်းဖြတ်ပြီးကမှအဲ့8နဲ့6 8နဲ့5အားကြာတာเนาะသူကြာတော့မယ်ဆိုရင်ရှေးပေါင်း5ပုံသေးခန်းပြီးကမှသူ့အောင်မှာကြာတယ်တဲ့เนาะအဲဒုတိယ8နဲ့5ဒီမှာเนาะအဲ့8နဲ့5ထွက်တော့မယ်သူ့ဘေးရှေ့ရင်ဆိုင်ကတ်ရမှာတဲ့6ထိပ်เนาะအဲ့6ထိပ်ကဒီ6ခါကနေကြာတယ်เนาะဒီ6ခါကနေပြီးတော့သူ့အောက်ကတပွဲကျော်မှာ6ထိပ်လို့ကြာတယ်เนาะအဲ့6ထိပ်ကြာရတာနဲ့သူက663ညဆိုတဲ့သုံးလုံးခောက်တာเนาะ12ပေါ့663ညအဲ့12ဒီ663ညပဲဖြစ်ရမယ်663ည12ခောက်ပြီးတော့3ညခါပုံသေးเนาะအဲ့ဒီ3ညခါပုံသေးထိုင်းပြီးတော့ပထမကမှာဇောင်း12ဒုတိယကမှာဇောင်း73ခွန်ထိပ်နဲ့6နောက်ပိတ်နဲ့ဇောင်း73เนาะဒါဒုတိယကတတိယကဒီမှာလာမယ်เนาะတတိယကဒီမှာရှိတယ်ဒီမှာ8နဲ့5ထွက်တယ်ထွက်ပြီးရတယ်သူ့ရှေ့ရင်ဆိုင်မှာဒီ3ညကသူ့အပေါ်တပင်ကျော်3ညခါ3ညထိပ်လို့ကြာတာเนาะ3ညခါ3ညထိပ်ကြာတယ်အဲ့ကြာရတာနဲ့သူက3ည66 663ညเนาะဒီကနန်း3လုံးကိုပဲခွေတာ12ပေါ့เนาะ12ခွေပြီးတော့3ညခါပုံသေးထိုင်းနေထိုင်းပြီးရတယ်ဇောင်းကိုပထမကမှာ12ဒုတိယကမှာ73အခုတတိယကမှာ8ထိပ်နဲ့6နောက်ပိတ်နဲ့ဇောင်း14ဖြတ်တယ်เนาะဖြတ်ပြီးကမှာအဲ့ရှင်5နှစ်ကြာတယ်เนาะအဲ့ရှင်5နှစ်ကြာတော့မယ်ဆိုလို့ရှိရင်သူကရှေးပေါင်း9ရဲ့အောက်မှာကြာတယ်ဒုတိယကမှာလည်းပဲဒီရှေးပေါင်းရှင်5နှစ်ကြာတော့မယ်ရှေးပေါင်း9ရဲ့အောက်မှာပဲကြာတယ်တတိယကကြာတော့မယ်နဲ့ရှေးပေါင်း9ရဲ့အောက်မှာပဲကြာခဲ့တယ်เนาะဟုတ်ပြောချင်တာပါလဲဆိုတော့သူကဒီကနေပဲ break 3ကိုပြချင်တာเนาะ break 3เนาะအဲ့ break 3ပြချင်တာဒီမှာသူကဒီ8နဲ့5ကြာတော့မယ်ဆိုရင်ပထမကကိုပြန်သွားပြီเนาะ8နဲ့5ကြာတော့မယ်ဆိုရင်ရှေးပေါင်း9အဲ့ရှေးပေါင်း9ကိုဒီနောက်ပိတ်နဲ့ဒီခွာပေါင်းချင်းနဲ့9နှစ်ခါ3ထောက်ထားတာเนาะဒီရှေးပေါင်း9ဖြစ်ရမယ်အဲ့မှာ184ဆိုတဲ့ဒီနောက်ပိတ်နဲ့ဒီခွာနဲ့က3ထောက်ထားတာเนาะထောက်ပြီးကမှအဲ့3က break 3ကစားမှာအဲ့ break 3ကစားလို့သူ့တပင်ကျော်မှာ break 8ကပုံလေးထောက်ထားရမှာเนาะအဲ့9နှစ်ခါ3ဒီရှေးပေါင်း9ရဲ့နှစ်ခါကို483ဖြစ်တဲ့အတွက်ဒီ break 9ရဲ့နှစ်ခါ3 break သူ့ရဲ့တပင်ကျော်မှာ3ရဲ့ပါဝါ10 break ထောက်တာเนาะဒါပထမကเนาะဒုတိယကမှလည်းဒုတိယတိုင်းပဲเนาะဒီ8နဲ့5ကစား8နဲ့5ကစားတော့မျိုးရှေးပေါင်း9ရဲ့အောက်မှာပဲသူ8နဲ့5ကြားတယ်အဲ့ရှေးပေါင်း9ရဲ့ထောက်ထားတဲ့ကောင်အပေါ်ကနောက်ပိတ်နဲ့ဒီခွာပေါင်းချင်း6နဲ့เนาะခွန်နောက်ပိတ်နဲ့ခွာပေါင်းချင်း6နဲ့3ပုံတွေထောက်တယ်9ရဲ့ရှေးပေါင်း9ရဲ့နှစ်ခါကိုဒီခွာပေါင်း6နဲ့ဒီခွန်နောက်ပိတ်နဲ့3ပုံတွေထောက်တယ်ထောက်ပြီးကမှအဲ့3ဒီမှာ break 3ရိုက်ခဲ့တာသူကเนาะအဲ့ break 3ရိုက်ဖို့တော့သူ့ပုံမှာတပင်ကျော်မှာ break 8ကပုံတွေခန်းထားရမယ်เนาะအဲ့တော့ပြောချင်တာ8နဲ့5ကြားတယ်ကြားတဲ့အချိန်မှာသူ့အောက်မှာ break 3ရဲ့အပေါ်တပင်ကျော်မှာ break 8ပုံတွေခန်းထားရမယ်เนาะအဲ့တော့ဒီရှေးပေါင်းကဒီနောက်ပိတ်နဲ့ဒီခွာပေါင်းချင်းနဲ့3ရိုက်ထားတဲ့အတွက်9နှစ်ခါ3ရိုက်တဲ့အတွက် break 9နှစ်ခါ3ပေါင်းကအပေါ်မှာ10 break ထောက်ထားတာเนาะပထမကမှလည်းဒီတိုင်းပဲเนาะဒီမှာရှေးပေါင်း9ကို9နှစ်ခါဒီလို3ထောက်ထားတဲ့အတွက်အဲ့9နှစ်ခါ3ပေါင်းကအပေါ်မှာတပင်ကျော်မှာ break 8ထောက်ထား9 3 8မှတ်တန်းနဲ့သွားတာเนาะအခုဒီမှာတတိယကမှဒီတိုင်းပဲเนาะဒီမှာသူက8နဲ့5အဲ့မှာသူကသူ့အပေါ်မှာ9အဲ့9ကြာတဲ့အချိန်မှာ9နှစ်ခါကိုဒီအပေါ်က6နောက်ပိတ်နဲ့ဒီခွာပေါင်းချင်း9နဲ့ကို9နှစ်ခါ3ထောက်ထားတယ်3ထောက်ပြီးတော့မှအဲ့3ကဒီမှာ break 3ကစားကျင်တာเนาะအဲ့ break 3ကစားလို့ဒီရှေးပေါင်း9နှစ်ခါ3ထောက်ထားတယ်ဒီနောက်ပိတ်နဲ့ခွာပေါင်းချင်းနဲ့အဲ့3ထောက်ထားတဲ့အတွက် break 9နှစ်ခါ3အဲ့3ကပါပါတပင်ကျော်မှာပေါ်တယ်မှာ break 8ကထောက်ထားအောင်မယ်เนาะအဲ့တော့ break 9 break 3 break 8 938မှတ်တန်းနဲ့938မှတ်တန်းနဲ့เนาะဟုတ်ပြီအဲ့ break 3ဒီဘယ် break 3ဖြစ်မလဲဆိုတာကိုကျွန်တော်မှန်းကြည့်เนาะကျွန်တော်ရွေ့ပြီမယ်เนาะကျွန်တော်ကြိုက်တဲ့အဲ့ break 3ဒီဘယ် break 3ဖြစ်မလဲဆိုတော့ဒီမှာ तू က8နဲ့5လို့ तू ကစားထားတယ်เนาะ8နဲ့5ကစားတဲ့အချိန်မှာတဲ့ तू က8နဲ့5ဒီနောက်ပေါင်းခွန်ဖြစ်တယ်အဲ့နောက်ပေါင်းခွန်ဖြစ်တဲ့အတွက်ဒီ3လုံးကို तू ကခွန်လို့ထည့်လိုက်တာ8နဲ့5ဒီနောက်ပေါင်းခွန်ဖြစ်တယ်နောက်ပေါင်းခွန်ဖြစ်တဲ့အတွက်ဒီ3လုံးကိုခွန်ခောက်တာအဲ့ခွန်ခောက်လိုက်ပြီးတာနဲ့ထိနှလုံးခွန်နဲ့ဒီစောင်းခွန်နဲ့เนาะအဲ့ဒီအချိန်မှာ तू ကဒီကွာပေါင်းနဲ့ဒီကွာပေါင်း9နဲ့ဒီ1နဲ့ပေါင်းရင်3ညခါထည့်မယ်เนาะဒါမှမဟုတ်လည်းဒီရှေ့ရွဲနဲ့65နဲ့ဒီ3ညခါနဲ့ထည့်လိုက်လို့ရှိရင်1အဲ့ဒီက1ထိပ်ဖြစ်ရမှာเนาะအဲ့တော့ဒီလိုခွန်8နဲ့5ဒီနောက်ပေါင်းခွန်ဖြစ်လို့အဲ့နောက်ပေါင်းခွန်ဒီ3လုံးခွန်ထောက်တယ်ထောက်ပြီးရတဲ့ထိနှလုံးခွန်ခါနဲ့နောက်ပိတ်နဲ့ခွန်အဲ့လိုခွန်ဖြီးပြီးရတဲ့ဒီ3လုံး1ဒီတဲ့ဒီ1ထိပ်ကြောင့်ဒီရှေ့ပေါင်းနဲ့ဒီခါနဲ့1ပါတဲ့เนาะဒါပထမကဒုတိယကမှလည်းသူဒီတိုင်းပဲကစားခဲ့တယ်เนาะဒုတိယကမှလည်းပဲ8နဲ့5ဒီနောက်ပေါင်း3ဖြစ်တဲ့အတွက်သူက3လို့ဒီ3လုံး3လို့ခောက်လိုက်တာ8နဲ့5ဒီနောက်ပေါင်း3နဲ့ထွက်ထားတာဖြစ်တဲ့အတွက်ဒီ3လုံး3လို့ခောက်ထားတာ3လို့ခောက်ထားတဲ့အတွက်ထိနှလုံး3နဲ့ခါနဲ့နောက်ပိတ်နဲ့က3ပါပဲတဲ့အဲ့တော့ဒီလို3ဆိုတော့9ထိပ်နဲ့ခွန်နောက်ပိတ်ရပြီအဲ့ဒီအချိန်မှာဒီ3လုံးဒီကွာပေါင်းချင်း6နဲ့ဒီ9တစ်က1ပါတဲ့เนาะအဲ့လိုမဟုတ်ဆိုရင်ဒီ9ထိပ်ကိုတဲ့ဒီရှေ့ပေါင်းနဲ့ဒီတစ်ခါနဲ့9ပါတဲ့ဆိုတော့เนาะတစ်ခွက်ထဲเนาะဒါဆိုတတိယကအဲ့တတိယကမှ
ကြာတော့ရှင်9နှစ်ဒီနောက်ပေါင်းကခွန်ဖြစ်တဲ့အတွက်တဲ့နော်နောက်ပေါင်းခွန်ဖြစ်တဲ့အတွက်အိုက်ခွန်ဒီတဲ့ဒီ4နဲ့ဒီရှေ့ပေါင်း3နဲ့ခွန်လို့ပြီးခဲ့တဲ့ပွဲစဉ်ကကစားခဲ့တာနောက်ပေါင်းခွန်ဖြစ်တဲ့အတွက်ဒီလိုခွန်ကစားတယ်အိုက်ခွန်ကြောင်းနဲ့ထိန်နှလုံးခွန်မှာဆိုတော့သူက9ထိပ်နော်ထိန်နှလုံးခွန်မှာဆို9ထိပ်ဒီနောက်ပိတ်ဒီထိပ်ဒီခါနဲ့ဒီနောက်ပိတ်နဲ့လည်းခွန်ဖြစ်ရမယ်ထိန်နှလုံးကလည်းခွန်ဖြစ်ရမယ်ခါနဲ့နောက်ပိတ်နဲ့ခွန်ဖြစ်ရမယ်ဆိုတော့6ပိတ်9ထိပ်6ပိတ်နော်အဲ့ဒီအချိန်မှာဒီ9ထိပ်ကြောင်းနဲ့ဒီ3 4 9ထိပ်ကိုထည့်လိုက်နှစ်ခါဝင်သွားပြီနော်နှစ်ခါဝင်ပြီအဲ့ဒီအချိန်မှာ तू ကဒီ9ထိပ်ကြောင်းနဲ့ဒီ2တစ်ခါ2နဲ့ပေါင်းမှာဒီ9ထိပ်ဖြစ်အောင်ဒီ9ထိပ်ဖြစ်အောင်เนาะဒီလိုခွန်ဖြစ်အောင်ဒီလိုခွန်ဖြစ်အောင်6နောက်ပဲအဲ့ဒီအချိန်မှာဒီ9ထိပ်ဖြစ်အောင်ဒီရှေ့ပေါင်းနဲ့ဒီနှစ်ခါနဲ့ပေါင်းမှာ9ဖြစ်ပါမယ်ဆို9နှစ်6เนาะဒါ9နှစ်6အဓိကတော့9နှစ်6အဲ့မှာနောက်ဖြစ်နိုင်ရည်ရှိတာလေးကိုထပ်ပြမယ်အဲ့ဒီအချိန်မှာပထမကတ်ကိုပြန်သွားပြီเนาะပထမကတ်ကိုပြန် break 1တည်တဲ့1ထိပ်ပါတဲ့เนาะ break 1က1ထိပ်3ညနောက်ဘက်က3ခါကိုဝင်မယ် break 1က1ထိပ်နဲ့3ညနောက်ဘက်ကခါကိုဝင်မယ်ဆိုတော့1 3ညအဲ့မှာ break 3ဆိုတော့1 3ည2เนาะဒုတိယကတ်မှာဒီမှာเนาะ break 9တဲ့เนาะ break 9က9ထိပ်ဝင်မယ်1နောက်ဘက်က1ခါဝင်မယ်အဲ့မှာ break 3ဆိုတော့9တစ်ခေါ်အခုဒီမှာ तू က break ခွန်ကခွန်ထိပ်ပါတဲ့เนาะ break ခွန်ကခွန်ထိပ်တယ်เนาะ break ခွန်ကခွန်ထိပ်အဲ့၄နောက်ဘက်က4ခါဝင်မယ်အဲ့မှာ break 73ဆိုတော့2ခွန်4 2เนาะခွန်4 2เนาะဒါဒုတိယအဲ့ဒီလိုမှမဟုတ်ဘူးဆိုရင်ဒီ break 1က1ထိပ်ပါတဲ့9ခါရဲ့ပါပါ3ညခါနဲ့1 3ညအဲ့မှာ break 3ဆိုတော့1 3ည2နောက် break 9က9ထိပ်ပါတဲ့အဲ့ဒီအချိန်မှာဆို6ခါရဲ့ပါပါ1ခါနဲ့ဆိုတော့9 1 break 3ဆိုတော့9 1ခွန်ဒီမှာ break ခွန်ကခွန်ခါခွန်ထိပ်ပါတဲ့เนาะ1ခါရဲ့ပါပါ6ခါနဲ့break ခွန်ကခွန်ထိပ်တစ်ခါရဲ့ပါပါ6ခါနဲ့ခွန်6 break 73ဆိုခွန်6 3ညเนาะ break 73ဆိုတော့ခွန်6 3ညအဲ့တော့ဒီ3ခွက်တဲ့เนาะဒီ3ခွက်တဲ့အဓိက main က9နှစ်6เนาะအဓိက main ဒီ9နှစ်6ဒီခွန်2 4ခွန်4နှစ်နဲ့ခွန်6 3ညကာလိုက်ပေါ့ဗျာเนาะခွန်4နှစ်နဲ့ခွန်6 3ညကိုထည့်ကအဓိကဒီ9နှစ်6เนาะအားလုံး3ခွက်စလုံးတဲ့ပဲထိုးရမှာเนาะဟုတ်ကဲ့เนาะဒီလောက်ဆိုရှင်းမယ်ထင်ပါတယ်ဗျာเนาะတကယ်လို့မရှင်းဘူးဆိုရင်နှစ်ခါပြန်ကြည့်เนาะကြိုက်တဲ့လူကထိုးတာပါမကြိုက်တဲ့လူကကြောသွားပါဗျာเนาะအားလုံးပဲเนาะကိုယ်လက်ကန်ကောင်းကြပါလိမ့်ဗျာကိုယ်လက်ပါ